ွင်ဖူးတဲ့ပန်းလေးတွေဖြစ်စရာစင်ရနံလဲပင်ထုံနေကိုရစုတဲ့ပန်းလေးဟာရည်သည့်ပြည့်တဲ့ဆံပွင့်မှုအသက်တာပိုင်ဆိုင်လို့စိတ်ရှိတာကြောင့်လက်ဦးထားတာတို့တွေရင်ခုန်စရာတဲ့တဲ့မှန်ကိုနာလေမင်းလေးစိတ်ညစ်အောင်တကယ်တော့တော့မချွေရဘူးလုံနာပါတော့တယ်မစိတ်တိုင်းချပြမောဥွယ်ညော်တင်လို့ထားမယ်မိကလေးပြောတယ်လို့ညံတာပန်းတော်ထဲမှာဝင်ဖူးတဲ့ပန်းကလေးတွေဖြစ်စရာစင်ရနံလဲတင်းထုံနေဝင်ဖူးတဲ့ပန်းကလေးဟာရည်သည့်ရှိတဲ့ဆံပွင့်မှုတသက်တာပိုင်ဆိုင်လို့စိတ်ရှိတာကြောင့်လက်ဦးထားတာတို့တွေရင်ခုန်စရာတို့များချင်းနေနဲ့အပတ်သက်လေငင်းလေးသိညအောင်ကဲရန်တော့မချွေရဘူးတို့နာပန်းတော်တွေမှာစိတ်တိုင်းညာပြင်မောဘူးွယ်ညော်တင်လို့ထားတဲ့ငင်းလေးကြော်မယ်လို့ချစ်ပန်းလေးဘွားတစ်ချောင်းမှာထိုက်တဲ့အမှုလာတွေအများတကာမြောင်ဦးထိတ်ထက်စင်ရင်လေအမိထူတော်ပန်းလေးဟာမိခိုးတဲ့အကိုင်းကြမှာဆက်ခါဝေစာတင်းစမ်းတော်မှာမို့စိတ်ကူးခဲ့သမျှအခုတော့ကိုပါလာဟိုတို့ညတင်နေနဲ့အပတ်သက်စင်မှန်ကိုနာလေတကယ်ရန်တော့မချွေရဘူးကိုနာပါတော့တယ်မစိတ်တိုင်းချပြင်မောဥွယ်ညော်တင်လို့ထားတဲ့မိကလေးကြော်တယ်လို့ကိုနာပါတော့တယ်မစိတ်တိုင်းချပြင်မောဥွယ်ညော်တင်လို့ထားတဲ့မိကလေးကြော်တယ်လို့ညော်တင်လို့ထားမယ်မိကလေးကြော်တယ်လို့